တော့အချိန်ကတော့တော်တော်လေးသွားပြီဖြစ်တဲ့တန်ပြီးတော့မှသွားအောင်ဒီနေ့သေဒနာရဲ့ကောင်းစဉ်ကိုတော့ကျွန်တော်ကရိုးရိုးလေးပဲပေးထားတယ်ဟောရှာနာတခြင်းဆိုပြီးတော့မှနော်ဟောရှာနာလို့တခြင်းဆိုတဲ့ကောင်းစဉ်လေးနဲ့ဝေငှခြင်းတာဖြစ်ပါတယ်ကျမ်းစာထဲမှာရှင်မသက်ခရစ်ဝင်ခန်းကြီး21အပိုင်းငယ်9ထဲမှာနော် screen ပေါ်မှာတွေ့လို့ရတယ်ဆိုတဲ့စကားလုံးကနော်ကျွန်တော်တို့က powerpoint ကနေပြီးတော့မှကျွန်တော်ရဲ့ key ကနေပြီး powerpoint ကိုပြောင်းတဲ့အခါမှာစကားလုံးကတည်တည်သွားတာဖြစ်ပါတယ်ဒါကြောင့်မလို့မြင်နိုင်တယ်ဆိုရင်တော့ယေရှုပြီးအတူတူကဖတ်ကြည့်ရအောင်ကိုယ်တော်ဤရှိမှသွားသောလူထုပရိသတ်များနှင့်နောက်မှလိုက်သောလူထုပရိသတ်များသည်ဒါဝိဒ်၏သားတော်အားဟောရှာနာဖြစ်စေသတည်းထာဝရဘုရား၏နာမ၌ကြွလာတော်မူသောအရှင်သည်မင်္ဂလာရှိစေသတည်းအမြင့်ဆုံးသောဘုရား၌ဟောရှာနာဖြစ်စေသတည်းဟုကြွေးကြော်ကြ၏ဆိုတော့ဒီထဲမှာစောနတ်ကကျွန်တော်ပြောပြီးသလိုပဲယေရှုခရစ်တော်ကမီးလေးကိုစီးပြီးတော့မှယေရုရှလင်မြို့ကြီးထဲကိုဝင်လာတဲ့အခါမှာနော်ကြိုတင်ပြီးတော့မှစီစဉ်တာမျိုးမဟုတ်ဘူးနော်အဲဒီနေ့ကတော့ယေရှုဝင်လာမယ်နော်ပြင်ဆင်ရအောင်ဆိုပြီးတော့ပြင်ဆင်ခြင်းမရှိဘူးကျွန်တော်ငယ်ငယ်တုန်းကမှတ်မိသေးတယ်ကျွန်တော်ကရေစွာအခုတော့မြုပ်ဖြစ်သွားပြီရေစွာယွာမှာအကြီးပြင်းလာတဲ့သူဖြစ်တယ်အဲ့တော့ကျွန်တော်တို့ကဘိုလ်ချုပ်ဒီဘာညာတွေလာတော့မယ်ဆိုရင်နော်ကျွန်တော်တပတ်လုံးလုံးကြောင်းမတက်ရအောင်နော်ဒီတော်ထဲကိုသွားပြီးတော့မှထင်းရှုပြင်းနဲ့သွားခုတ်ရတယ်အော်ဘောလုံးကွင်းကနေစပြီးတော့ဒါရှောက်ကြောင်းအထိကိုကျွန်တော်ကတပတ်လုံးလုံးတလလုံးလုံးတရွာလုံးမှာသစ်ပင်နဲ့တန်ရှင်းရတဲ့အကုန်လုံးလှုပ်ရတယ်ပြင်ဆင်ပြီးတော့မှသူတို့လာတာကိုကျွန်တော်ကဘောလုံးကွင်းကနေကြောင်းအထိရွာသူရွာသားတွေအားလုံးမတည့်ရပြီးတော့မှသူဖြတ်သွားတဲ့ဒီလိုလေးလှုပ်ရတာပေါ့နော်ကိုယ်ကိုလည်းသူမသိဘူးကိုယ်လည်းသူ့ကိုမသိဘူးအဲ့တော့ကျွန်တော်ကပြင်ဆင်ပြီးတော့မှကြိုဆိုကြတယ်ဒါပေမဲ့ဒီယေရုရှလင်မြို့မှာထူးခြားတာကတော့ယေရှုကြွလာမယ်ဆိုတာကိုဘယ်သူကမှမသိဘူးဘယ်သူကမှကြိုပြီးတော့မှကြုံညာခြင်းလည်းမရှိဘူးနော်ယေရှုကိုကြိုဆိုဖို့ရတဲ့ကြိုဆိုရေးအဖွဲလည်းမရှိဘူးဘိန်ခရအဖွဲလည်းမရှိဘူးဒါပေမဲ့တငီတညော့တဲ့နဲ့ယေရှုကြွလာတာကိုမြင်တဲ့အခါမှာလမ်းအပြည့်နော်အိနီခေါင်မိုးဒီအပြည့်ကနေပြီးတော့ယေရှုခရစ်တော်ကိုအခုနလိုဟောရှာနာဟောရှာနာဆိုပြီးတော့မှအားလုံးကကြွေးကြော်ပြီးတော့မှကြိုဆိုကြတာကိုတွေ့ရတယ်နော်အဲ့တော့တရတိုင်တိုင်တိုင်ပင်တိုက်ထားကြတာလည်းမဟုတ်ဘူးခဲ့အားလုံးယေရှုခရစ်တော်ကြွလာပြီဆိုတော့အားလုံးပဲလက်ကလေးထောင်ပြီးတော့မှဟာဟောရှာနာဟောရှာနာအော်ကြမယ်နော်ဆိုပြီးတော့သူတို့ကကြိုတင်တိုက်ခြင်းလည်းမရှိဘူးတို့ပြိမယ်သူတို့ရဲ့ပတ်ဆက်တဲ့ကနေတငင်တငွတ်တဲ့ဟောရှာနာထာဝရဘုရား၏နာမတော်နဲ့ကြွလာတော်သူအရှင်သည်မင်္ဂလာရှိပါစေအမြင့်ဆုံးသောအရာနဲ့ဟောရှာနာဖြစ်စေတည်းဆိုပြီးကျွန်တော်ချွေးကြော်ခဲ့ကြတာကိုတွေ့ရတယ်အဲ့တော့ကျမ်းစာထဲမှာကျွန်တော်ဟောရှာနာဆိုတဲ့စကားလုံးကတော့မြန်မာနဲ့ကတော့အနီးစဆုံးပဲအင်္ဂလိပ်ကျတော့ Hosanna ဆိုပြီးတော့ဘာသာပြန်ကြတယ်မြန်မာလိုကကျတော့ Hoshana ဆိုပြီးတော့ပြန်ကြတယ် Hebrew နဲ့ Greek နဲ့အနီးစဆုံး Hebrew နဲ့အနီးစဆုံးကတော့ Hoshana ဆိုတဲ့မြန်မာစကားကပုံမှန်တယ်ဘာကြောင့်လဲဆိုတော့ဆရာယူတဲ့တန်ကနေပြီးတော့မှကျွန်တော်တို့ကို Hebrew ဘာသာကနေတိုက်ရိုက်ပြန်ပေးထားတာဖြစ်တဲ့အတွက်ကျွန်တော်တို့ကပုံနီးစက်တယ်အင်္ဂလိပ်တွေထဲပုံနီးစက်တယ်နော် Hoshana ဆိုတဲ့အတိတ်ပဲကဘာလဲဆိုတော့နော် Help save us နော်မဆာပါကိုတော်ကူငီလဲပါဆိုပြီးတော့မှအကူငီတောင်းနေတဲ့အတန်ဖြစ်ပါတယ်ဒီနေ့ယေရုရှလင်မြို့ကြီးမှာဘာသာတွေများစွာထုံကားတဲ့သူတို့ရဲ့ဂျူးဘာသာတွေရှိတယ်တခြားဘာသာတွေရှိတယ်တိုးတော်လည်းပဲသူတို့ရဲ့ဘာသာရေးခေါင်းဆောင်ကြွလာတော့မယ်ဆိုရင်နော်အာသူကြွလာတယ်ဆိုပြီးတော့မှမျက်နှာသွားတွေ့လောက်ပဲတွေ့ကြဒါပေမဲ့ယေရှုခရစ်တော်ကြွလာတဲ့အခါမှာကြတော့သူတို့ရဲ့တသံကနဲ့တငီတညွတ်တဲ့နဲ့မဆာတော်မူပါကဲတော်မူပါဖေဟာဆိုပြီးတော့မှသူတို့ကတငီတညွတ်တဲ့နဲ့ကြွေးကြော်ကြတာကိုတွေ့တယ်အဲ့တော့ဒီအရာအားဖြင့်တို့တို့ဒီဝန်ခံတာကဘာလဲဆိုတော့ယေရှုခရစ်တော်ဟာတာမန်ပုဂ္ဂိုလ်မဟုတ်ဘူးဆိုတာကိုတို့ကသိချင်းဖြစ်တယ်။ယေရှုခရစ်တော်ဟာတာမန်ပုဂ္ဂိုလ်တာမန်ခေါင်းဆောင်ရေးဘာသာရေးခေါင်းဆောင်မဟုတ်ဘူးဆိုတာတို့ကသိချင်ချင်းဖြစ်တယ်။သူတို့ရဲ့လောကထဲမှာအသက်ရှင်လာတဲ့အခါမှာနော်နှစ်ပေါင်းနှစ်နှစ်သုံးနှစ်လောက်ရှင်လာတဲ့အခါမှာနမိတ်လက္ခဏာတွေပြုတယ်။နော်သူဟောတဲ့တရားတွေကိုတို့ကနားထောင်တဲ့အခါမှာဒီပုဂ္ဂိုလ်ဟာတာမန်ရိုးရိုးငါတို့ရဲ့ဘာသာရေးဂျူးဘာသာရဲ့ခေါင်းဆောင်နဲ့မတူဘူး။ဟိုဘာသာရဲ့ဖခင်နဲ့လည်းမတူဘူး။ဒီဖခင်ယေရှုခရစ်တော်ကတရားဟောတဲ့အခါမှာသူကစိုးစံသောအခွင့်အာဏာပိုင်ခြင်းရှိတယ်ဆိုပြီးတော့သူတို့ကစိတ်ထဲကနေခံစားတဲ့ဥစ္စာကိုသူတို့ကတငင်တငွတ်နဲ့ဟောရှာနာကယ်တော်မူပါဖခင်ဆိုပြီးတော့မှသူတို့ကကြွေးကြော်ခဲ့ကြခြင်းဖြစ်တယ်။အဲ့တော့ဒီနေ့မှပြောပြခြင်းကဒီဟာယာဒီကဘာဖြစ်လို့ဟောရှာနာလို့ကြွေးကြော်ခဲ့ကြသလဲဆိုတော့အပိုက်ငယ်၄နဲ့၅ထဲမှာဒီလိုရေးထားတယ်ရှင်မာသဲခရစ်ဝင်ကျား21 4 5ထဲမှာဤအမှုအရာဖြစ်ပျက်ခဲ့ခြင်းမှာတဲ့။ဘာဖြစ်လို့လူဒီကဒီလိုမျိုးတငီတညွတ်တဲ့ကြိုတင်တိုက်ထားခြင်းမရှိဘဲနဲ့တငီတညွတ်တဲ့ဒီလိုမျိုးချွေးကြော်ကြသလဲဆိုတော့တဲ့။ဤအရာဒီအဲ့လိုဖြစ်ခဲ့ခြင်းမှာတဲ့ကြီးရှုလို့တဲ့။သင်ဤရှင်ဘရင်သည်မိမနဲ့မိဤသားတီးဟူသောမိကလေးကိုစီးလျက်နူးညံ့သိမ်မွေ့စွာဖြင့်တဲ့။သင်ထံသို့ကြွလာတော်မူဤဟူ၍ဇီးအုံသမီးအားပြောကြားကြလောဟု Prophet အဖြစ်မိတော်မူသောအရာပြေဆုံးခြင်းတို့ရောက်မိအကြောင်းဟာလေလုယာအဲ့တော့ဘာကိုပြောပြခြင်းအဆောတပါပြီလို့လူတွေကဒီလိုတွေဖြစ်လာတယ်လေအခုလည်းပဲကျွန်တော်တို့ဒီခါလေးမှာလောကထဲမှာအံ့ဩကြတယ်မဟုတ်လား
ဘာဖြစ်လို့ကမ္ဘာကြီးကဒီလောက်ဆုတ်ပြတ်တက်နေတာလဲဘာဖြစ်လို့လူတွေကအကျင့်တွေကဒီလောက်ကောက်ကျင့်နေကြလဲဘာဖြစ်လို့လူလူချင်းမစာနာကြလဲဆိုတာဘာဖြစ်လို့ငတ်ငတ်ခေါင်းပါးတွေဖြစ်နေဘာဖြစ်လို့စစ်ပွဲတွေဖြစ်နေတာလဲဆိုပြီးတော့တချို့တွေအံ့ဩကြလိမ့်မယ်ဒါဒီအားလုံးဟာယေရှုခရစ်တော်ကိုယ်တိုင်ကမွတ်ကြားခဲ့ပြီးသားဖြစ်တယ်ခရိယာနေဆိုရင်တော့ဘယ်တော့ဖြစ်လာမလဲဆိုပြီးတော့နှလုံးသားပြင်ဆင်ရမှာဖြစ်တယ်ဖြစ်လာတဲ့ခါမှာမလို့ဒီဖြစ်လာပြီဆိုပြီးတော့ကြောက်နေဖို့မဟုတ်ဘူးဘာကြောင့်လဲဆိုတော့ဒီအရာတွေဖြစ်လာမယ်ဆိုယေရှုကပြောပြီးသားအဲ့ဒီတဲမှာလည်းပဲဘာကိုပြောလဲဆိုတော့ဒါဒီဖြစ်နေခြင်းဟာတဲ့ယေရှုခရစ်တော်မမွေးဖွားခင်ကတည်းကနှစ်ပေါင်းရာနဲ့ချီကတဲ့ကနှစ်ပေါင်း600 800ကြားတဲ့ကတဲ့ကနေပြီးတော့ပါသူတို့ရဲ့သခင်ဖြစ်တယ်ဘုရင်ဖြစ်တယ်လောကကိုအုပ်ဆိုးမဲ့ဒီနေ့လူသားတွေအားလုံးကိုအုပ်ဆိုးမဲ့ကောင်းကင်နဲ့မြေကြီးကိုအုပ်ဆိုးသောရှင်ဘုရင်သည်ကြွလာမယ်ဆိုတာကို Prophet Zachary ဆိုတဲ့ Prophet အဖင်ဖခင်သခင်ကကြိုဟောခဲ့တာဖြစ်တယ်အဲ့တော့တခါလေးမှာလူတွေကနေပြီးတော့မှသူတို့လည်းအံ့ဩပါပဲဘာဖြစ်လို့ငါတို့ကဒီဟောရှာနာဆိုတာနဲ့ယေရှုကိုကြိုဆိုကြလဲဆိုတာဒီနေ့ဒီမတာလေးကိုပြောပြခြင်းနဲ့ prophet အဖြစ်မိတ်တော်မူတဲ့အရာဒီပြည့်စုံခြင်းသို့ရောက်မည်အကြောင်းဒီအဲ့ဒီနေ့မှာကျွန်တော်ကကြည့်တဲ့အခါမှာပါလဲဆိုတော့ prophet ပြည့်ချက်တွေကိုပြည့်စုံစေနိုင်လို့ယေရှုဟာဖယားမရှင်ဖြစ်တာမဟုတ်ပါဘူးဖယားဖြစ်နေတဲ့အတွက်ကယ်တင်ရှင်ဖယားဖြစ်နေတဲ့အတွက်စัจ java လာကိုဖန်ဆင်းတဲ့ဖယားအစကနဲ့အဆုံးထိတည်ရှိသောဖယားနော် alpha နဲ့ omega ဖြစ်သောဖယားဖြစ်တဲ့အတွက်ဒီအရာတွေကိုပြည့်စုံစေတာဖြစ်တယ်အာမင်အဲ့တူကနေပဲဆင်းကြွားလာပြီးတော့မှဒီအရာဒီကိုပြေဆုံးစေအောင်ငါလုပ်မယ်ငါတရားတွေအားလုံးဆောင်ရွက်နိုင်မယ်ဆိုရင်တော့ငါဖယားဖြစ်မယ်ဆိုပြီးတော့မှကြိုးစားအားထုတ်တဲ့ယေရှုမဟုတ်ပါဘူးဟာလေလုယာသူကိုယ်တိုင်ဒီဖယားဖြစ်နေတော့ကြိုးစားစရာမလိုအားထုတ်စရာမလိုပဲနဲ့ prophet ပြုချက်ဒီဟာသူနဲ့သက်ဆိုင်တဲ့ prophet ပြုချက်ဒီဟာအလိုလိုနဲ့ပြေဆုံးလာတာတွေ့ရတယ်အဲ့တော့ဒီနေ့မှဘာကိုပြောပြချင်လဲဆိုတော့ prophet ပြုချက်ဒီနဲ့ပတ်သက်ပြီးတော့ယေရှုပြေဆုံးစေခဲ့တဲ့ prophet ပြုချက်ဒီကိုအနည်းငယ်ကြည့်မယ်ခေါင်းစဉ်လေးတွေပဲဖတ်သွားမယ်ကျမ်းပိုင်လေးတွေမှတ်သားချင်လဲဆိုမှတ်သားလို့ရတယ်အိမ်ရောက်တဲ့ခါမှပြန်ပြီးတော့မှဖတ်ရှုလို့ရတယ်သူ prophet ပြုတ်တဲ့အချက်မှာပြည့်စုံစေခဲ့တဲ့အရာတွေကကျမ်းစာပြုတ်တဲ့အရာတွေက300ကနေ800အထိရှိတယ်ယေရှုခရစ်တော်နဲ့ပတ်သက်တဲ့အရာကိုနော်ဂျိုဒင်ဟော့ကင်းထုတ်ထားတာနှစ်ပေါင်း800 1000ကြားထဲမှာဟော့ကင်းထုတ်ပြီးတော့မှအားလုံးပြည့်စုံသွားတာတွေက300ကနေ400 600အထိတချို့တွေကရေးသားကြတယ်အဲ့တော့ဒီနေ့မှာတချို့၄၆ချက်လေးတွေကိုရေးပေးထားဒါတွေကိုဖတ်ပြီးတော့မှခွန်အားယူစရာနည်းနည်းပြောပြမယ်နံပါတ်၁မှာကသူပြည့်စုံစေအမျိုးသမီးမျိုးစေ့မှာဖြစ်မယ်တဲ့ကဘာဦးကျ35ထဲမှာဘုရားသခင်ကနေပဲပြစ်မှားတဲ့အခါမှာเนาะအေဝါကိုပြောလိုက်တယ်နင့်ရဲ့မျိုးစေ့ကနေပြီးတော့မှစာတန်ရဲ့ဥကောင်းကိုခြေမဲ့လူမွေးဖွားစေမယ်ဆိုဒီထဲမှာအမျိုးသမီးရဲ့မျိုးစေ့ဆိုတာကမာရိကမေတော်မာရိကအမျိုးသမီးအပြုကညာကနေမွေးဖွားလာမယ်ဆိုတာလူရဲ့ကောင်းထဲမှာမရှိသေးဘူးเนาะလောကဘယ်သူမှမတွေးဘူးသေးတာဘုရားသခင်ကကဘာဦးကျန်ကလေးကနေဘာ prophet ပြုခဲ့တာလဲဆိုတော့အမျိုးသမီးရဲ့မျိုးစေ့တဲ့အလုံးပဲသိကြတယ်ဒီနေ့မှာเนาะအမျိုးသမီးမှာမျိုးစေ့ဆိုတာမရှိဘူးနော်အမျိုးသမီးသူဟာနဲ့သူနဲ့အမျိုးသမီးနဲ့အမျိုးသမီးနဲ့ပေါင်းပြီးတော့မှဘလို့ပဲဆက်ဆံဆက်ဆံသားယရနာသမီးယရနာမမွေးနိုင်ဘူး။ဘာကြောင့်လဲဆိုတော့အမျိုးသမီးမှာကအစီဆိုတဲ့မျိုးစီမပါလာဘူး။ဖခင်ကဖန်ဆင်းကလေးကအမျိုးသမီးနဲ့အမျိုးသမီးနဲ့ပေါင်းတယ်ဆိုရင်ဘယ်တော့မှသားသမီးယရနာမမွေးနိုင်ဘူး။ဘလို့ပဲခေတ္တကြီးကပြက်ပြက်ယောက်ျားတွေဘလို့ပဲအင်္ဂါတွေပြောင်းပြောင်းဘလို့ပဲနေနေမျိုးသမီးနဲ့မျိုးသမီး DNA ဖြစ်နေတယ်ဆိုရင်သူတို့ကသားမမွေးနိုင်ဘူး။ဒါဖယားသခင်ကဟောအရင်ကလေးက prophet ပြုခဲ့တာအမျိုးသမီးရဲ့မျိုးစေ့တာဟာဘလို့ဖြစ်လာမလဲအဲ့တော့နောက်ဆုံးမှာယေရှုကြွလာတဲ့အခါဘလို့ကြွလာလဲမာရိဆိုတဲ့ one byte မှာယောက်ျားနဲ့မဆက်ဆံသေးတဲ့မာရိရဲ့ one byte ထဲမှာပဏိတရီဆွဲပြီးတော့ယေရှုဟာဖွားမြင်လာတယ်အဲ့ဒါဆိုရင်ကျွန်တော်ကစဉ်းစားရမှာအဲ့ဒါဆိုရင်အမျိုးသမီးရဲ့မျိုးစေ့အမျိုးသမီးရဲ့မျိုးစေ့မရှိတာဘလို့နဲ့ယောက်ျားနဲ့မဆက်ဆံမဲနဲ့သားကမွေးဖွားနိုင်တာလဲဆိုတော့ဖယားသခင်ကဂျိုတင်ဟော့ကင်းထုတ်ထားခဲ့သောအမျိုးသမီးရဲ့မျိုးစေ့ကနေပေါက်ဖွာလာမယ်ဆိုတာကိုကျွန်တော်ကတွေ့ရခြင်းဖြစ်တယ်။အဲ့တော့ဒီမှာအပြုကညာမှာမွေးဖွားတန့်စင်ပြီဆိုတာလေးကျွန်တော်တည်ရတယ်။ဘဲလင်မြို့မှာမွေးဖွားမယ်။အဲ့တော့ယေရှုအန်အောပွဲတွေကိုပြောပြတာပါ။ तू မမွေးဖွားခင်နှစ်ပေါင်း900 800ကတည်းကဘယ်မှာမွေးမလဲဆိုတာကအစားမပြောထားဘူးလားဆိုတော့ပြောထားတယ်ဘဲလင်မြို့မှာမွေးမယ်တဲ့။နံပါတ်၄မှာကသူ့ရှေ့မှာလမ်းပြင်တော့တမန်ရှိမယ်တဲ့။အဲယောဟန်တို့ဘာတို့ကယေရှုရဲ့လမ်းကိုပြင်ဆင်ဆိုတော့ကိုတိကိုမာလခိမှာသူကဟောထားတာ။မလဖီဆိုတဲ့ prophet ယေရှုမကြွခင်မမွေးဖွားခင်ယေရှုဆိုတာလူရဲ့ကောင်းထဲမှာမရှိခင်ကတည်းကယေရှုသူ့ရှေ့မှာလမ်းပြင်ဆင်ပေးတဲ့ prophet တပါးကိုငါဆီလွတ်မယ်။အဲ့ဆိုကျမ်းလာကကွတ်တီကွတ်တီကွတ်တီဖြစ်တဲ့ခါမှာဇလန်းအောင်မှာနော်တခါလေးမှာဇလန်းတွေရိုက်ဖူးတယ်တချင်းတွေရိုက်ဖူးတယ်ဆိုရင်ချင်း9မိနစ်စာရိုက်တာတောင်မှလေနော်ကိုပြင်ဆင်ထားတာတွေနဲ့တခါလေးမှာအခြေအနေရပြောင်းလိုက်တဲ့အရာတွေရှိတယ်ဒါမဲ့ဒီမှာကကျတော့ဖယားသခင်ကရှေးမစွာခခင်ကလေးကကဘာမြကြီးမတီခင်ကလေးကအာဒမ်နဲ့အေဝါနော်ပျက်စီးကလေးကအပြစ်လုပ်ပြီးကလေးကဖယားကြီးအပြင်းစင်တွေဟာကွတ်တီကွတ်တီဘလို့နဲ့ကြနိုင်တယ်လဲဆိုတာအန်အောစရာကောင်းတာဖြစ်နေပြီးနံပါတ်5မှာကအန်အောပွေမြတ်ကိုလှုပ်ဆောင်သောသာသနာသူ့မှာရှိမယ်အဲ့ဒါကဟေရှာယထဲမှာဝင်ငှတာတယ်ပြီးတော့နံပါတ်6မှာကကျတော့အတပြာ30နဲ့အယောင်ခံတစ္ဆာဖောက်ခံရမယ်ဆိုတာစဉ်းစားကြည့်နော်တစ္ဆာဖောက်ခံရမယ်ဆိုတော့လွယ်လွယ်လေးလေလူတိုင်းဟောလို့ရတယ်ပေးတင်စရာတိုင်း
ဟောလို့ရတယ်ဘာကြောင့်ဆက်ပေးရင်ဆရာတွေကဘေးရင်ဟောပြီဆိုဘယ်လိုဟောလဲခင်ဗျားအင်းရှိမှာငါပြောပြင်ရှိလားတဲ့လို့မေးမယ်နော်မရှိဘူးဆိုရင်ဆိုင်လို့ပြောမယ်ရှိတယ်ဆိုရင်နှုတ်လို့ပြောမယ်ဒါကလူတိုင်းခမန်းလို့ရတဲ့ဘေးရင်ဖြစ်တယ်ဒါပေမဲ့ဒီမှာကျတော့ဖယားကအဲ့လိုမျိုးလူတွေကအုံနောက်နဲ့ကစားမှာဆိုလို့အတပြဘယ်လောက်တယ်လဲ30ဆိုအတပြ30နဲ့အယောင်ခံရမယ်ဆိုတာကတစ္ဆာဖောက်ခံရတစ္ဆာဖောက်ယုံနေမကောက်ကပတ်စာအပြား30နဲ့အယောင်ခံရမယ်ဆိုတာကယေရှုမလာခင်ဇာခရစ်ဆိုတဲ့ prophet ကနေပြီးတော့မှနှစ်ပေါင်းရာနဲ့ချီပြီးယေရှုဆိုတာလူတွေရဲ့ကောင်းတဲ့မှာမဝင်ခင်နိုင်ကြတဲ့ကဖခင်ရဲ့စိတ်ထဲမှာရှိခဲ့ဆိုဘလို့နဲ့ကွတ်တိဖြစ်လာနိုင်လဲဆိုတာဒီနေ့မှာစဉ်းစားစီချင်တာဖြစ်တယ်နံပါတ်9မှာကမတရားသောသူတို့နဲ့ကားတိုင်းတင်ချင်းခံရမယ်စဉ်းစားနော်ဟေရှာယထဲမှာယေရှုလက်ဝါးကနေမှာသူတယောက်တည်းဘာလို့မတတ်ခဲ့ကြတာလဲနော်အဲ့တော့ဒီဟေရှာယကျမ်းကိုဖတ်ပြီးမှ၃ယောက်နဲ့တတ်မှတ်ဖြစ်မယ်ဆိုပြသူတို့ကလှုပ်ခဲ့တာမဟုတ်ဘူးသူတို့ကလူဒီကမထင်မှတ်ပဲနဲ့လှုပ်ရင်းနဲ့ prophet ကပြေဆုံးသွားတာဖြစ်တယ်ဟေရှာယ53ဆနစ်ထဲမှာမတရားတော့သူယေရှုလက်ဝါးကနေမှာတည်ခိုင်းတဲ့ဟာဘယ်ဖက်မှာတယောက်ညာဘက်မှာတယောက်တခိုးတွေဓမြားတွေနဲ့အတူတူအသက်ခံခြင်းရှိတယ်ဆိုတော့ကျွန်တော်သိရတယ်နံပါတ်8မှာကကြတော့ဗာတွေ့ရတယ်ဆိုတော့ခြေနဲ့လက်တို့ကိုထိုးပေါက်ခြင်းခံမယ်ဆိုတော့ယေရှုကစာလံနှစ်20နှစ်ထဲမှာနော်လုံးဝယေရှုကိုဘယ်လိုတတ်မဲ့ယေရှုဆိုတာဘယ်သူမှမသိသေးတဲ့လူနော်ယေရှုရဲ့ဘိုးဘွားတွေတောင်မှမမွေးခင်ကတည်းကယေရှုဟာဘယ်လိုထိုးဖောက်ခံရမယ်ဆိုတာကအစားပြောထားတာတွေ့ရတယ်နံပါတ်9မှာကြတော့အယိုးများကြိုးခြင်းမရှိရတဲ့စဉ်းစားကြည့်နော်ရောမစစ်တပ်ကြီးကဒီလူတွေကိုနော်လေဝါကတိုင်မှာတတ်တဲ့ခါမှာသေမသေးကိုတေချာအောင်လို့သူတို့တွေရဲ့ဒူးတွေကိုရိုက်ပြီးတော့မှအယိုးတွေကိုချိုးပစ်ကြတယ်ယေရှုခရစ်တော်တပါးတယ်ပဲလေဝါကတိုင်းမှာအသေးသက်ခချင်းခံရပြီးတော့မှယေရှုတပါးတယ်ပဲအယိုးချိုးရှင်းမခံရတာစဉ်းစားကြည့်နော်ဒါတွေကဘာကြောင့်နေလဲဆိုတော့ကျွန်တော်တို့ကိုးကွယ်တဲ့ယေရှုခရစ်တော်ဟာတာမန်ပုဂ္ဂိုလ်မဟုတ်ဘူးအော်ပွဲဆိုဒီတရားဒီကိုပြုတဲ့ဖယားပဲမဟုတ်ဘူးဒီနေ့တကယ်ကိုကောင်းကင်နဲ့မြေကြီးမစခင်ကတည်းကအရာခတ်သိန်းကိုဖန်ဆင်းတဲ့ဖယားဆိုတော့ကျွန်တော်တို့ကမြင်ရတာဖြစ်ပါတယ်နံပါတ်10ထဲမှာကားတိုင်းပေါ်မှာရင်းငတ်ချင်းကြုံရမယ်စဉ်းစားကြည့်နော်ကားတိုင်းပေါ်မှာရင်းငတ်မယ်နောက်ဆုံးမှာယေရှုကတောင်းသွားတာကငါယူဆတယ်နံပါတ်7မှာတေချင်းမှာဘုံကြီးစွာနဲ့ထားမြောက်လိမ့်မယ်ဆိုဒီမှာဒါဒီကိုဘာဖြစ်လို့ပြောပြဆာခုနကကျမ်းစာထဲမှာကျွန်တော်တို့ဖတ်တဲ့ခါမှာဘာဖြစ်လို့လူတွေကဟောရှန်နာလို့ကြိုဆိုကြတာလဲဆိုတော့တဲ့ပြုထားသော prophet တွေပြည့်စုံလာဖို့ဖြစ်တယ်တဲ့ hallelujah ဒီနေ့ကျွန်တော်တို့ကိုးကွယ်တဲ့ဖယားသခင်ဟာလူတွေမဖြစ်နိုင်ဘူးလို့ထင်တဲ့အရာတွေကိုဖြစ်အောင်လုပ်ပြတဲ့ဖယားဖြစ်တယ် hallelujahဒီနေ့ဖယားသခင်ကလည်းမြေမာပီကြီးမှာတက်ရှင်နဲ့ငါတို့တွေဘလို့နဲ့လွတ်မလဲဘလို့နဲ့တက်ရှင်မလဲဘလို့စားမလဲလို့အံ့ဩနေတယ်ဆိုရင်ဖယားရဲ့ဂတိတော်ကိုဆွဲကင်စေခြင်းတယ်ဟာလေလုယာဖယားသခင်က prophet ပေါင်းများစွာကိုလည်းပြည့်စုံစေနိုင်တယ်လို့ကျမ်းစာထဲမှာဖယားနဲ့ဆိုင်တဲ့ဂတိတွေထောင်နဲ့ချီပြီးရှိတယ်ရှစ်ထောင်ကနေတသောင်းတိရှိအဲ့ဂတိတော်တွေကိုဆွဲပြီးတော့မှယုံကြည်သူကအသက်ရှင်လာတဲ့အခါမှာလူအနေနဲ့မဖြစ်နိုင်ဘူးလို့ထင်တဲ့အရာတွေအသက်တာထဲမှာဖြစ်လာတာကိုကျွန်တော်တွေ့ရမှာဖြစ်တယ်ဟာလေလုယာအဲ့ဒီတဖယားသခင်ကိုကိုးကွယ်တဲ့ယုံကြည်တဲ့အတူအနေနဲ့ဒီနေ့မှာယုံကြည်ခြင်းအားမလျော့စေခြင်းဘူးအာမင်ဘယ်လိုမျိုးဆင်းရဲဒုက္ခပဲကြုံရကြုံရကျွန်တော်တို့ယုံကြည်ခြင်းအားမလျော့ပဲနဲ့လူအနေနဲ့မဖြစ်နိုင်ဘူးလို့ထင်တဲ့အရာတွေဖြစ်နိုင်တယ်လို့ဖယားယေရှုကနေပြီးတော့မှလှုပ်ပြသွားတာကိုတွေ့ရတယ်ဒီနေ့ဘယ်ဖယားမှဒါမလုပ်နိုင်ဂျူဒင်ဟော့ကင်းတွေတော့ရှိကြတယ်ဒါပေမဲ့50ခုလောက်တော့ပြည့်စုံနိုင်တယ်ဒါပေမဲ့ယေရှုခရစ်တော်ရဲ့ပြည့်စုံစေတဲ့ prophet တွေကဒီ7ခုပဲမဟုတ်ပါဘူးဒီ10ခုပဲမဟုတ်ပါဘူး7ခုပဲမဟုတ်ပါဘူးယာနဲ့ချီပြီးတော့မှတမ်းပေါင်း8000တဲကတယောက်သာလုံနိုင်တဲ့အရာကိုသူကနေပြီးတော့မှလုံးဝကွက်တီကွက်တီအခုနအသပြား30နဲ့အယောင်ခံရမယ်အယိုးတွေချိုးခြင်းမခံရဘူးတဲ့ရောမစစ်တပ်ကြီးရဲ့လူတွေကိုတတ်တဲ့ခါမှာကားတိုင်တင်ပြီးတော့တတ်တဲ့ခါမှာလုံးဝအယိုးချိုးရမယ်ဆိုတဲ့မိမာချက်ကရှိယေရှုတပါးတည်းသာလျင်အယိုးချိုးခြင်းမခံရဘူးဒါတွေကဘာကြောင့်လဲလို့ကျွန်တော်ပြောပြမယ်ဆိုရင်ဒီနေ့မတော်တဆဖြစ်ခဲ့တာမဟုတ်ပါဘူးဖခင်ရဲ့အကြံစီဖြစ်တယ်ဟာလေလုယာဒီနေ့ကျွန်တော်မြန်မာပြည်မှာဖြစ်နေတဲ့အရာတွေမိသားစုမှာဖြစ်နေတဲ့အရာတွေအားလုံးဟာလည်းပဲနော်မတော်တဆဖြစ်တာတွေမဟုတ်ပါဘူးဒီနေ့လူတွေကအကျင့်ရုပ်လာမယ်ဆိုတော့ယေရှုခရစ်ကဟောပြီးသားဖြစ်တယ်အာမင်လူတွေကတယောက်နဲ့တယောက်ကိုထောင်ထဲထည့်ကြမယ်ဆိုတော့ယေရှုဟောပြီးသားဖြစ်တယ်နော်အခုကျွန်တော်တို့နိုင်ငံရေးတွေဘာတွေမဖြစ်ခင်မှာဆိုတော့ဘာတွေပြည့်စုံလဲကျွန်တော်တို့တခါလေးမှာတက္ကစီစီးတဲ့ခါမှာပြောတယ်ဟေးဟိုညီမောင်နှမနှစ်ယောက်တရားဆွဲကြတာတဲ့တွားပို့ပေးတာတဲ့နော်မောင်နှမနှစ်ယောက်တဲ့ဘာကိစ္စတရားဆွဲကြတာလဲလို့မင်းရင်အမွေကိစ္စပေါ့ဆိုယေရှုခရစ်တော်ပြောတယ်မောင်နှမအချင်းချင်းအဖေနဲ့သမီးကတရားရုံးကိုရောက်ကြမယ်လို့ယေရှုကကွတ်တီကွတ်တီဟောထားတယ်ကျွန်တော်တို့အတွက်အများကြီးရှိတယ်အဲ့တော့ဒီနေ့မှပြောပြခြင်းနေလူနေနဲ့မဖြစ်နိုင်ဘူးလို့ပြောနေရတဲ့အရာတွေဒီနေ့မှဖြစ်နိုင်သေးတယ်အာမင်လူနေနဲ့ဒီချိန်မှာဘလို့အသက်ရှင်ရမလဲလို့စဉ်းစားနေတဲ့အရာတွေဖခင်သခင်ကဖြစ်စေနိုင်သေးတယ်ဖခင်ကတိတော်ကိုဆွဲပြီးတော့အသက်ရှင်ဖို့တာလင်ယနေ့အရေးကြီးတာဖြစ်တယ်အာမင်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်တို့မသိပေမဲ့ဘယ်လိုနဲ့ယေရှုကလှုပ်လာမလဲဆိုတော့ကျွန်တော်တို့မသိပေမဲ့ဘုရားသခင်ကလှုပ်မယ်ဆိုတာတော့လုံးဝကျင်းသေးတာဖြစ်တယ်ဟာလေလုယာလုံးဝကျင်းသေးတယ်ဒါကြောင့်ယုံကြည်သူတွေနဲ့ဘလောက်ပဲအခြေအနေတွေဆိုးလာကျွန်တော်တို့ဆိုးတဲ့လူတွေအများကြီးရှိတယ်
ကျွန်တော်တို့အခုမြန်မာပြည်ကနေလူငယ်အများကြီးကနိုင်ငံခြားထွက်ကြပြီနော်အာစစ်မှုထဲကိုထောင်းရမှာဆိုပြီးတော့တချို့တွေကထွက်ကြတယ်အလုပ်လုပ်ဖို့ရတဲ့ထွက်ကြတယ်အဲ့တော့ကျွန်တော်တို့ရှေ့မှာပဲယူကရိန်းတွေအာရုရှားတွေအများကြီးဖြစ်ကြတယ်နော်ကျွန်တော်မိတ်ဆွေတွေကိုကျွန်တော်ဖုန်းဆက်ပြီးတော့မှမေးတဲ့ခါမှာကဲဘယ်လိုလဲလို့ငါတို့စီကနေထွက်လာတဲ့လူခင်ဗျားတို့တာဝန်ယူပေးနိုင်မလားလို့မြင်တယ်အေးတဲ့ငါတို့လည်းအခုဟာယူကရိန်းတောင်ယာနဲ့ချီပြီးတာဝန်ယူပေးနေရတော့ပဲတဲ့သူတို့လည်းပဲစစ်မှုထိုင်ရမှာစိုးရင်ပြီးတော့ငါတို့စီရောက်လာတာတဲ့ဖခင်ကြောင့်တော့မှကြီးကြီးဆောက်ပေးနေရတယ်တဲ့သူတို့ပြန်သွားမလားဆက်နေမလားငါတို့လည်းမသိသေးဘူးတဲ့ပြောကြကျွန်တော်တို့ကြုံနေတာတဲ့အားလုံးသူများကြီးလည်းကြုံပြီးသားဖြစ်တယ်ဒါပေမဲ့အဲ့ဒီကြားထဲမှာဖခင်သခင်ကအန်အိုးပွဲအလုပ်လုပ်တာကိုကျွန်တော်ယနေ့အထိမြင်နေရတော့ဖြစ်တယ်ဟာလေလုယာအဲ့ဒီယူကရိန်းတွေသူတို့ကခိုလုံဖို့သွားနေတဲ့အခါမှာသူတို့ကမထင်မှတ်တဲ့အန်အိုးပွဲတွေသူတို့ကတွေ့နေရတော့ပဲဘယ်လိုရင်းနဲ့နော်ကျွန်တော်တို့တင်းဦးစရာတယောက်စီယူကရိန်းကဆိုရင်နော်သူတို့ရဲ့ဖခင်ကြောင့်ရှေ့မှာရုရှားဒီပြည်တဲ့ဘုံအကြီးကြီးကရှေ့တက်တက်မှာကိုကြာတာရုရှားဘုံကမပေါက်ဘူးဆိုတာခဲတယ်ဗျာမရှိခဲဘူးเนาะမရှိတလောက်ပဲရုရှားရဲ့ဘုံကအကောင်းဆုံးနေတော့ကဘာပေါ်မှာသူတို့ရဲ့ဖခင်ကြောင့်ရှေ့မှာဗီဒီယိုတော့ရိုက်လာတယ်ဗျာကျွန်တော်တို့ကိုပို့ပေးတယ်ဖခင်သခင်ရဲ့အန်အော့ဖွဲတဲ့ဒီလိုပဲမြင်ရတာပဲတဲ့ကျွန်တော်လည်းမသိဘူးတဲ့ကျွန်တော်လည်းအားလုံးဖခင်ကြောင့်ရှေ့မှာကြာလာပြီဆိုတော့မြေကြီးတဲ့ဝင်သွားပြီဆိုတော့ငါတို့အားလုံးလွင့်ပြီကောင်းရင်နိုင်ငံအကောင်လုံးသွားကြမယ်လို့ပဲလက်အုပ်ချီမျက်စိမိတ်နေတဲ့ချိန်မှာအဲ့ဒီဘုံကမပေါက်ဘူးတဲ့တပ်ပုံတွေရိုက်ပြီးကျွန်တော်တို့ကိုပို့ပေးတယ်ကျွန်တော်လည်းအော်ရေဒါပေမဲ့ဘုံဒီထဲကိုတော့ပြေးပါလို့ကျွန်တော်ပြောနေတာမဟုတ်ဘူးဒါပေမဲ့ဘုရားသခင်ဘယ်လိုပဲဖြစ်သူကာကွယ်ရမယ်နီလန်ဖခင်မှာရှိတယ်ဟာလေလုယာဖခင်ကဘယ်လိုနဲ့ကာကွယ်မလဲဆိုတော့ကျွန်တော်တို့အတွက်စီစဉ်ပြီးသားဖြစ်တယ်ဟာလေလုယာအဲ့တော့ကျွန်တော်ကစိတ်ချပြီးတော့ဒီနေ့ဘုရားသခင်ယုံကြည်ခြင်းနဲ့ဆက်လက်ပြီးတော့မှသွားဖို့ဖြစ်ပါတယ်မဖြစ်နိုင်ဘူးလို့ထင်နေတဲ့အရာတွေကိုဘုရားသခင်ကဖြစ်စေနိုင်မှာဖြစ်တယ်ဒီ prophet ဒီအားလုံးကဘယ်သူကမှဖြစ်နိုင်မယ်လို့မထင်ခဲ့တဲ့အရာဒါပေမဲ့ယေရှုခရစ်တော်ကကွတ်တိနဲ့အကုန်လုံးဖြစ်စေတာကိုတွေ့ရတယ်အဲ့ဒါကနံပါတ်1အချက်ဖြစ်ပါဒါကြောင့်မို့ဒီနေ့မှာစိုးရင်ချင်းနဲ့မသွားပါနဲ့ယုံကြည်ခြင်းနဲ့သွားပါ။နော်ကျွန်တော်အများအားပြောပြတယ်အပတိုင်းလည်းပြောပြတယ်အလားတိုင်းလည်းပြောပြတယ်။ဒီဒုက္ခဝေဒနာတွေကိုဘုရားသခင်ကမဖယ်ရှားပေးဘူးဆိုဒီဒုက္ခဝေဒနာတွေထဲမှာဘုရားသခင်ကလှုပ်ချုံအောင်ဘေးကင်းအောင်ကျွန်တော်ကိုစောင့်ထိန်လိုက်မယ်။လမ်းနေဖွင့်ပေးလိုက်မယ်။စိုးရိမ်ခြင်းမရှိနဲ့ယုံကြည်ခြင်းသာရှိပါဟာလေလုယာ။ဒါကြောင့်မဒီနေ့မှာပြောပြခြင်းနဲ့ဒါကြောင့်မလို့ prophet အဖြစ်မိတ်တော်မူရနော်ရှင်မာတဲ့ခရစ်ဝင်ကျနောက်ဆုံးအပိုက်လေး prophet အဖြစ်နဲ့မိတ်တော်မူသောအရာပြည့်စုံခြင်းတို့ရောက်မီအကြောင်းတည်။ဒီနေ့လည်းပဲဒါတွေဖြစ်လာတယ်ဆိုတာကယေရှုခရစ်တော်ဟောထားတဲ့အရာပဲကျွန်တော်တို့မကြုံခဲ့သေးတာပဲရှိတာဟုတ်တယ်နော်သူများနိုင်ငံတွေမှာအီရတ်တို့ဘာတို့မှာတိကျလေကြုံလာခဲ့တာကြာပြီကျွန်တော်အခုမှကြုံလာတာအဲယေရှုကဟောပြီးသားကမ္ဘာတစ်ခုလုံးမှာရှိတဲ့လူတွေဖျားကိုသိမ့်မသိတဲ့နေရာတွေဆိုပူပြီးတော့မှခံရမယ်တဲ့အဲ့တော့ကျွန်တော်တို့ကဖျားကိုများများလူသိအောင်ဝေခါဖို့ကျွန်တော်ရဲ့တာဝန်ဖြစ်တယ်ဟာလေလုယာကိုဘေးနာလူတွေယေရှုခရစ်တော်ကြောင့်ပြောပါအဲ့တော့ကျွန်တော်ဘဝတည်းနေနဲ့အခုချိန်မှာဆိုကျွန်တော်အသင်းတော်၃နေရာတော်မှာစာဖို့ကျွန်တော်ပြင်ဆင်ထားတယ်နော်မြေကွက်တွေပတ်တွေလည်းကျွန်တော်ဝယ်နိုင်မယ်လို့ကျွန်တော်စူးစမ်းယုံကြည်နေတယ်နော်အိမ်မှာရုပ်ပြတာခရစ်တော်သာသနာတွေကိုဆက်လက်ပြီးတော့ကျယ်ပြန့်စေဖို့ပြဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီလိုမျိုးခက်ခဲတဲ့ကာလမှာကျွန်တော်ကနောက်ဆုတ်ဖို့မဟုတ်ပါဘူး။မောင်စိုးအချိန်မှာအလင်းကိုပို့ပြီးတော့မှတောက်ပါဖို့ဖြစ်တယ်ဟာလေလုယာ။အဲ့တော့ဒီနေ့မှာကျွန်တော်တို့ကမြန်မာပြည်မှာအိုးဒါမျိုးတွေဘယ်လိုကြုံရလဲဆိုတော့ကျွန်တော်တို့တခြားနိုင်ငံတွေကြုံလာခဲ့တာကြာပြီ။ကျွန်တော်တို့ကြတော့ချီးစုတော့ကြောင့်တခြားနိုင်ငံကလူတွေနဲ့ချိတ်ဆက်တီးရှိတယ်။နော်ခုနကယူကရိန်းကလူတွေဆိုတော့ကျွန်တော်တို့အန်အောင်တော့အန်အောတယ်။ကျွန်တော်တို့ကိုပို့ပေးတယ်လေနော်။ဘုံကြီးဗျာရုရှားဘုံတဲ့မပေါ့ဘူးစားတိတ်မရှိဘူးတဲ့။သူတို့ဖះကြောင်တက်ကြလာတာမပေါက်ဘူးတဲ့အဲ့တော့ဘုံမပေါက်ဘူးလို့တော့ကျွန်တော်က prophet ပြုတယ်လို့တော့မပြောနဲ့နော်ကျွန်တော်ပြောနေတာကဖះသခင်မှာသင်နဲ့ကျွန်တော်ကိုကွဲကွာဖို့နီလန်းသူ့မှာရှိတယ်အာမင်ကွဲကွာဖို့နီလန်းကျွန်တော်တို့မှာရှိတယ်ဖះသခင်မှာရှိတယ်အဲ့တော့ယေရှုဖះကကောင်းမှုကိုသာပြုတဲ့ဖះမဟုတ်ဘူးဒီနေ့မှာသိစေခြင်းနဲ့မကောင်းမှုမပြုယုံမကအပြစ်တဘာဝကင်းတဲ့ဖះဖြစ်ဒါဒုတိယအချက်လေးနဲ့ဟိုရှာနာလို့ဘာဖြစ်လို့ကြွေးကြော်ကြလဲဆိုတော့သူကအပြစ်သေးခြင်းငရဲကိုလုံးဝဆိုးဆံဖို့ကြွလာတာဖြစ်တယ်။ယေရုရှလင်မြို့မှာရှိတဲ့မြို့သူမြို့သားတွေကတော့အော်ငါတို့ရဲ့ဘုရင်ကြွလာပြီဆိုပြောကြတာ။ဒါပေမဲ့သူတို့ရဲ့ထင်ကတော့ပလင်ပေါ်မှာထိုင်ပြီးတော့သူတို့တွေကိုအုပ်ဆိုးတော့မယ်လို့သူတို့ကထင်ခဲ့တယ်။ဒါပေမဲ့အဲ့လိုမဟုတ်ဘူး။ယေရှုကလောကထဲကိုဆင်းကြွလာတာဟာအပြစ်ရဲ့၊သေခြင်းရဲ့၊ငရဲရဲ့ဒီသုံးခုကိုလုံးဝအပိုင်အနိုင်ယူဖို့ရတဲ့လောကထဲကိုဆင်းကြွလာတာဖြစ်တယ်။အဲ့တော့ဒီနေ့မှာကျမ်းပိုက်တချို့တွေကိုကျွန်တော်ကကြည့်ပေးမယ်ပြီးတော့မှခွန်အားယူပြီးတော့မှဒီနေ့မှတူတကွာအာဆက်လက်ပြီးတော့မှသွားကြမယ်။ကျမ်းစာရှင်ယောဟန်18စနစ်ထဲမှာယေရှုရဲ့အပြစ်ကင်းကြောင်းယေရှုသည်အပြစ်မရှိသောဖျားလူဖြစ်ကြောင်းကိုဒီနေ့မှာပြောပြချင်တာဖြစ်တယ်။ထိုအခါတပ်မှုမှစ၍တဲ့စစ်သူရဲတို့နဲ့ယူဒမင်းလူလင်တို့သည်ယေရှုကိုဖမ်းဆီး၍ချီနှောင်ပေးလျင်အာနာမင်းထံသို့ရှေးဦးစွာလို့ပြောကြည့်အောင်ယေရှုခရစ်တော်ရဲ့တက်တာထဲမှာလှုပ်ဆောင်သမျှကရည်ရွယ်ချက်ရှိတယ်။ဘာဖြစ်လို့ရှေးဦးစွာလဲဆိုတာကျွန်တော်ဒီမှာပြောပြချင်တယ်။လူတွေရဲ့အပြစ်ကိုနော်ဓမ္မဟောင်းခဲမှာဆိုလူတွေရဲ့အပြစ်ကတခခုလုတ်ပြီးဆိုရစ်ပူဇော်မယ်ဆိုရင်ဘယ်သူစီမှာမှမသွားဘူးရစ်ပရောဟိတ်စီကိုပဲသွားရတယ်ပထမဆုံးဒီရစ်ပရောဟိတ်ကနေပြီးတော့ကျွန်တော်တို့ရစ်ပူဇော်မယ်သူးတငယ်ကို
စစ်ဆေးပြီးတော့မှသူဒီအပြစ်အနာစာကင်းတယ်ဆိုရင်သူဒီကျွန်တော်တို့အတွက်ရစ်ပူဇော်ပေးတာဖြစ်အဲ့ယေရှုကလည်းဖမ်းပြီးတဲ့အခါမှာအမှန်ဆိုရင်ရာဇဝတ်မှုလို့ဆိုပြီးတော့ဖမ်းတာပဲအနာမှန်ဆိုရင်ရဲစခန်းသွားရမှာလေဟုတ်တယ်မလားရဲစခန်းမှာရက်ွက်လူကြီးရဲ့ယုံမှာအရင်ဆုံးသွားမှာဒါပေမဲ့ယေရှုခရစ်တော်ကိုဆက်ဆက်ဖမ်းတဲ့အခါမှာရက်ွက်ယုံလည်းမရောက်ဘူးယောမာရီအုပ်ဆိုးနေတဲ့ယောမာရဲ့ယုံလည်းမရောက်ဘဲကိုအရင်ရောက်တယ်လဲဆိုတော့အာနမင်းထံတို့ရောက်တယ်ဘာကြောင့်လဲဆိုတော့အာနမင်းကတဲ့ထိုနှစ်တွင်ယစ်ပရောဟိတ်မင်းဖြစ်သောကာယဖ၏ရောက်ခမဖြစ်တည်းဆိုတော့ဒီယစ်ပရောဟိတ်စီကိုအရင်ရောက်တယ်เนาะတရားမြင်စေချင်တာယေရှုခရစ်တော်ရဲ့အသက်တာထဲမှာလှုပ်ဆောင်သမျှတွေကမတော်တဆတွေမဟုတ်ဘူးအာဒီလောကမှာမကြိုက်တော့လို့ तू ကရှောင်သွားတာလည်းမဟုတ်ဘူးအာဒီလောကမှာဒါတွေဖြစ်စေချင် तू ကစူးစမ်းခဲ့တာလည်းမဟုတ်ဘူးအလိုလိုနဲ့ဖြစ်သွားတာအာနမင်းကတဲ့ထိုနှစ်တွင်ယစ်ပရောဟိတ်မင်းဖြစ်တည်းပရမဆိုယေရှုကိုဖမ်းတဲ့အခါမှာဘုသူစီကိုခေါ်သွားကြလဲဆိုတော့ဒါကဘာသာရေးအရာယစ်ပရောဟိတ်စီကိုခေါ်သွားတယ်။ဘာလို့လဲဆိုသူကယောဟန်ကရှေ့ပြေးတဲ့ခုနကရှေ့ပြေးတဲ့ယောဟန်ကပြောရဲဆိုတော့ကြည့်ကြလောတဲ့လောကရဲ့အပြစ်ကိုတဲဆောင်တော့ဖျားသခင်ဤသိုးတငယ်တဲ့။ဆိုတော့သိုးတငယ်ကလောကရဲ့အပြစ်ကိုသူကတဲဆောင်ဖို့ဆိုရင်နံပါတ်1သူ့မှာအပြစ်အနာစာရှိအပြစ်ကိုစစ်ရတယ်။အပြစ်ရှိတယ်ဆိုရင်အပြစ်စစ်ပူဇော်လို့မရဘူး။ဒါကလူတိုင်းသိတယ်။အပြစ်ရှိတဲ့လူကနောက်အပြစ်ရှိတဲ့လူကအခပေးပေးလို့မရဘူး။အချုပ်သားကနောက်အချုပ်သားတွေအမခံလို့မရဘူး။ရေနစ်တဲ့လူတစ်ယောက်ကနောက်ရေနစ်တဲ့လူတစ်ယောက်ကမင်းကငါကယ်မယ်လို့လုပ်လို့မရဘူး။ရေနစ်လူကိုကယ်ဖို့ကရေမနစ်တဲ့လူလိုတယ်။အဲ့တော့ယေရှုကလည်းပဲအပြစ်သားတွေကိုကယ်မယ်ဆိုတော့သူ့မှာအပြစ်မရှိကြောင်းသက်သေပြဖို့လိုတယ်။အဲ့နံပါတ်1မှာယစ်ပရောဟိတ်စီကိုခေါ်သွားကြတယ်။ဒါနဲ့ပြီးသွားသလားဆိုတော့မပြီးဘူးနော်။ဒီနေ့ကျမ်းစာမှာတော့အားလုံးတော့မပြောပြယေရှုခရစ်တော်ကိုတရားစီရင်တဲ့ခါမှာ6နေရာမှာစီစဉ်ကြတယ်။ယစ်ပရောဟိတ်ဒီနိုင်ငံရေးဒီအခုနကျွန်တော်တို့ဥပဒေအရာဒီအားလုံးစီစဉ်ကြတယ်။အဲ့စီရင်တဲ့လူဒီအားလုံးကဘာပြောကြလဲနော်။ဆက်နေဆက်ရှိ23နာယေရှုကလည်းငါစကားမမှန်လျင်မမှန်ကြောင်းကိုပြပါတတိရှိတယ်နော်မှန်လျင်ငါကိုအဘဲကြောင့်ရိုက်တနည်းဟုမိတ်တော်မူ၏တဲ့ယေရှုခရစ်တော်ကငါအဖြစ်ရှိတယ်ဆိုရင်ငါအဖြစ်တစ်ခုလောက်ပြောပြကြည့်ဆိုတော့ဒီနေ့မှမြတ်ကိုရက်ွက်ထဲမှာနော်အော်လော်ကြီးနဲ့ရက်ပြီးတော့မှဟဲ့ငါမှာအဖြစ်ရှိတယ်ဆိုရင်ငါအဖြစ်တစ်ခုလောက်ပြောကြကြည့်ဆိုရင်ဘယ်လိုထင်လဲအမလေးတရက်တော့သမင်းစားမှာမဟုတ်တော့နင်အပြစ်ကိုပြောရမယ်ဆိုရင်အနေကဒါဆိုတော့နော်ကို့အပြစ်နော်ကို့မောင်နှမတွေရှိရင်ပူဆိုးတယ်နော်အမလေးနင်အိတ်ပုတ်တာနော်နင်အိတ်တဲ့အခါမှာဟောက်တန်းနေအကြောင်းနေတဲ့ငါပြောလိုက်တော့မကောင်းဘူးဟုတ်လားအဲတချို့ဒီကဒီမာသာထိုင်ပြီးတော့မှရုပ်ဒီကချောချောလှလှလေးတွေဖြစ်တာအိတ်တဲ့အခါကျဆိုတော့အရန်ကြောက်စရာအကောင်းတဲ့လူကြီးလည်းရှိကောင်းရှိနိုင်နော်သူ့နားမှာအိတ်မယ်ဆိုတော့နားတွေပိတ်ရတဲ့လူကြီးလည်းတချို့တွေရှိနိုင်တယ်ပြောလို့မရဘူးနော်အဲတခါတလေမှာအဲ့လိုလည်းဖြစ်တတ်ကြလေနဲ့မရစားဖြစ်လာတဲ့ခါမှာကိုကအရင်တော့အတူတူမအိပ်ဘူးတော့မသိဘူးအတူတူအိပ်လာတော့မှသူကစအိပ်တာနဲ့ကအာလောက်တော့ဟာသွားပြီကောင်းကုန်တယ်တချို့တွေလည်းရှိကြတယ်နော်အဲ့တော့ဒီမှာယေရှုခရစ်တော်ကလူတွေရဲ့သူ့ကိုမကြည်တဲ့လူတွေရဲ့ရှေ့မှာကြည်တဲ့လူတွေမဟုတ်ဘူးနော်ဒါတော့သူ့ကိုချစ်တဲ့ဖခင်ကြောင့်ကတငယ်ချင်းတွေမဟုတ်ဘူးနော်သူ့ကိုအယံမုန်းတဲ့လူတွေရှေ့မှာပြောလဲငါအပြစ်ရှိတယ်ဆိုတခုတော့ပြောကြည့်ပါဟာမိုက်တယ်နော်အဲ့ဒီနေ့မှာကျွန်တော်တို့ရဲ့ရက်ွက်လူကြီးတရက်ရောက်ကလာပြီးတော့မှငါအပြစ်တခုခုများဖော်ကြည့်ကြပါလားဆိုတော့အိုကြီးဘယ်ကစားရမလဲပြောပါမနော်ဘယ်ကစားရမလဲလို့ပြောပါမဟိုးနင့်မိသားစုကနေစားရမလားမေးဆနော်အိုကြီးဖြစ်တဲ့အချိန်ကနေစားရမလားမနေ့ကနေစားရမလားမဟုတ်လားအခုနောက်ကနေစားရမလားဘယ်ကနေစားစီဒါပဲမေးရတယ်ယေရှုခရစ်တော်ကငါမှန်တယ်ဆိုရင်ငါမမှန်ဘူးဆိုတာဒါကြားနောက်ဆက်ဖတ်မယ်ဆိုရင်ငါမှာအပြစ်တစ်ခုရှိတယ်ဆိုဖော်ကြပါတဲ့နော်အိမ်ထောင်ရေးဖက်မှာလည်းသူကကင်းတယ်နော်သမီးကြီးစားပါမလားအသက်30 33လောက်မှာသူက33မှာလောကတိုင်းမှာလောကရဲ့အပြစ်ကိုတည်ဆောင်အသက်ခံရတယ်ဆိုတော့30လောက်မှဆိုတာတကယ်နော်ဒီအားကောင်းတဲ့အချိန်တကယ်နှကောင်းကြီးတဲ့အချိန်ကျွန်တော်တို့ဘဝတက်မှာလည်းရှိတယ်နော်အခုရ Facebook friend ညီတဲ့ခါမှာအကောင်လို့အယောက်200တဲ့မှာကောင်းမလေးတွေပဲရှိတဲ့အချိန်အသက်30 35ကြာစာပို့ရင်တော့မှသူ့မောင်ကြီးကိုစာမပို့ဘူးဒီသူရဲ့ငယ်အမကိုပဲဟိုက်နေကောင်းလားသမီးစာပြီးပို့ရတယ်ဒီအသက်အရွယ်ကတကယ်ကိုအားကောင်းတဲ့အချိန်ဒါယေရှုခရစ်တော်ကိုဘယ်တယောက်ကမှယေရှုမင်းကောင်းကြီးရစကားလှမ်းပြောတယ်လေဆိုတာမရှိဘူးငါရေခတ်ဆင်းတဲ့ခါမှာနင်ကကိုမျက်ဆောင်ထိုးတယ်လေဆိုပြီးတော့မှယေရှုကိုတယောက်ကမှာတဏှာနဲ့ပတ်သက်ပြီးလိင်နဲ့ပတ်သက်ပြီးเนาะလူမှုရေးနဲ့ပတ်သက်ပြီးเนาะမတရားတာနဲ့ပတ်သက်ပြီးယေရှုခရစ်ရဲ့အပြစ်ကိုတယောက်မှမဖော်ဘူးတဲ့ကျွန်တော်တို့များကျွန်တော်တို့ကဘာသာရေးဆရာတွေဖြစ်တယ်တရားဟောဆရာဖြစ်တယ်ဒီဘရန်နာနဲ့ရက်ပြီးတော့ဟဲ့ရက်ွက်ကလူတွေငါအပြစ်ကိုပြောကြစမ်းအောင်မဟုတ်ဆိုရင်ကျွန်တော်အပြစ်တိတ်မခင်တဲ့လူပြောဆရာတယ်အများကြီးရှိမှတရက်ွက်လုံးเนาะကျွန်တော်ဆိုရဆိုးတယ်လေကျွန်တော်ဒီတိုက်ဒီမြေကွက်ကိုစဝယ်တဲ့ခါမှာကျွန်တော်တို့နော်ဒီမှာမတည့်တဲ့လူရှိတယ်ဆိုတော့ကျွန်တော်သူ့အိမ်ထဲကိုဝင်ပြီးတော့ဟဲ့အောင်ချမလားလို့တော့သွားလှုပ်တယ်ဆိုနော်တချို့ဆိုမယုံဟာသူ့မိမကျွန်တော်ဆွဲတာဆရာရဲမလှုပ်ပါနဲ့ဆိုတော့ဘာရမတိကောင်ငါ့ကိုလူဘာသက်သက်ဝါတာလားလို့ငါကခပတ်အနဲ့တွေပါရတာနော်လားချမယ်လှုပ်တာ
အဲအဲ့ဒါဆိုရင်အမလီဘာသာရေးဆရာဖြစ်ပြီးတော့မှလူတွေကိုလက်သီးနဲ့လက်ဝေးနဲ့လာပြီးတော့စိန်ခေါ်တာဆိုကျွန်တော်ပြောစရာအများကြီးဒီတလန်းလုံးသိတယ်နော်ကျွန်တော်ဒီမှာကျွန်တော်ဒုက္ခကြုံခဲ့ရတယ်အဲ့တော့ဒီနေ့ယေရှုခရစ်တော်ကမှန်တယ်ဆိုရင်ငါ့ကိုဘာလို့ရိုက်တာလဲအမြင်ကတ်လို့ရိုက်တာဆိုတော့သိပေမဲ့ငါ့ကိုအမှန်ငါ့အဖြစ်ကိုပြောကြည့်တယ်ယေရှုခရစ်တော်ရဲ့အဖြစ်ကိုပြောစရာတခုမှမရှိဘူးဒီနေ့လောကမှာရှိတဲ့တခြားဖရားတွေအကြောင်းများသူအဖြစ်ပြောကြည့်ဆိုရင်အမလေးများမှများဖြစ်မှာနော်ပြီးတော့မှကျမ်းစာကိုဆက်ဖတ်ရအောင်အချိန်နဲ့တိတ်မရှိတဲ့အတွက်ပြီးလာမင်းကလည်းတဲ့သမတရားကအဘယ်တော့နည်းဟုမေးပြီးမှတဲ့တဖန်တဲ့ယူဒလူတို့ရှိရာသို့ထွက်၍တဲ့ဤသူ၌အဘယ်အပြစ်ကိုများငါမတွေ့ပြီးလမင်းကခရိယန်လားဆိုတော့မဟုတ်ပါဘူးခရိယန်မဟုတ်ဘူး तू ကယောမထဲကမှ तू ကအုပ်ဆိုးနေတဲ့လူတစ်ယောက်ပဲဆိုတော့ယေရှုတ तू ကသူ့စီကိုနှစ်ခါတောင် तू ကယေရှုကရောက်လာတယ်ပထမမှာ तू ကအပြစ်ဘာမှမရှိဘူးတဲ့ငါစစ်ပြီးပြီတဲ့သူ့ကိုတီးတန့်လဲစစ်တယ်တဲ့မင်းတို့ရှိမှလဲငါစစ်တယ်တဲ့ဘာအပြစ်တစ်ခုမှအသေးတတ်ဖို့တော့မပြောနဲ့အချုပ်ထဲမှာခဏထားဖို့တောင်မှသူ့မှာအပြစ်မရှိဘူး။သူ့ရဲ့အပြစ်ကတဲ့တခုတည်းသောအပြစ်ကဘာပဲလဲဆိုတော့လူဒီကိုကူညီတဲ့အပြစ်ပဲသူ့မှာရှိခဲ့တာ။မျက်စိမမြင်တဲ့လူဒီကိုမျက်စိမြင်စေတဲ့အပြစ်တော့ဘာသာရေးဆရာတဲ့အဲ့ဒါပဲကောင်းစား။အုပ်ပုနေမှာတဲ့ तू ကလူဒီကိုကြမ်းမာစေတယ်။ငါတို့ရဲ့အုပ်ပုကို तू ကဖျက်တယ်တဲ့။အဲ့တော့ဘာသာရေးအပြစ်ပဲတခုတည်းပဲဆိုရတာ तू ကမလုပ်သင့်တဲ့အရာဒီကိုလို့အုပ်ပုနေမှာ तू ကငငင်နေရမှာမနေဘူးဒါပဲ။အဲ့တော့ပြောပြချင်တာကဘာလဲဆိုတော့ပိလက်မင်းကိုတိုင်တနည်းအားဖြင့်အပြစ်ရှာဖွေရေးအဖွဲ့ဥက္ကဋ္ဌပေါ့နော်။အပြစ်ရှာဖွေအဖွဲဥက္ကဋ္ဌပိလက်မင်းကငါအပြစ်မတွေ့ဘူးအဲ့တော့ဘာသာရေးကောင်းဆောင်တဲ့သူ့ကိုတတ်ကြတယ်ဘာလို့ဆိုတော့ဘာသာရေးကောင်းဆောင်တဲ့ဘာလို့တတ်ချင်ကြလဲဆိုတော့ယေရှုသာဆက်ပြီးတော့မှတတ်ရှင်မယ်ဆိုတော့သူတို့ထမင်းအိုးကွဲမယ်ဆိုတာသိတယ်အခုလည်းပဲကျွန်တော်တို့အေဝံဂေလိသွားဟောတဲ့အခါမှာကျွန်တော်တို့ကနော်ဒီယွာသူယွာသားတွေကကြိုးဆိုတယ်ဒါပေမဲ့ယွာသူယွာသားသူတို့ရဲ့ဘာသာရေးကောင်းဆောင်တွေကကျွန်တော်တို့ကိုဆန့်ကျင်တယ်ဘာကြောင့်လဲဆိုတော့ဒီလူတွေသားအကုန်လုံးခရစ်ယာန်ဖြစ်လာရင်ငါတို့လည်းထမင်းအိုးကွဲပြီဆိုတာသူတို့သိတယ်နော်ကျွန်တော်တို့ယုံကြည်သူတွေကြတော့မဟုတ်ဘူးဘယ်သူမှမရှိတဲ့ဘုရားကကြွေးနေတယ်ဘုရားသခင်ကကောင်းကြီးပေးနေတာပဲအဲ့တော့တချို့တည်းရဆိုးရင်ချင်းကသူတို့ရဲ့ဘာသာအတွက်မဟုတ်သူတို့ရဲ့ထမင်းအုပ်အတွက်ဖြစ်တယ်ဒါတော့ဒီမှာရှိတဲ့လူတွေဟာလည်းပဲသူတို့ထမင်းအုပ်အတွက်ဆိုးရင်နေကြအဲ့တော့ယေရှုကိုတတ်ကြအဲ့တော့ပိလက်မင်းကဟုတ်ပြီမင်းတို့တတ်ချင်တပဆိုရင်တော့ငါမှအပြစ်ကင်းနေတော့ဆိုတော့လူတွေအရှိမလက်ဆေးတယ်သူတို့ရဲ့ယဉ်ကျေးမှုအရာလက်ဆေးတယ်ဆိုတော့ငါဒါနဲ့ဒီကောင်းရဲ့အသွေးနဲ့ငါနဲ့မဆိုင်ဘူးเนาะမင်းတို့ပဲတတ်တာငါတတ်တာမဟုတ်ဘူးဆိုပြီးတော့မှကြေညာခဲ့တာဖြစ်တယ်အဲ့တော့ဒီနေ့မှာပြောပြချင်တာပါလဲဆိုတော့ယေရှုခရစ်တော်ဟာဘယ်သူကမှအပြစ်ရှာလို့မတွေ့တယ်။ပြည့်ပြည့်စုံတဲ့ဘုရားသခင်ရဲ့တိုးတငယ်တော်ဖြစ်တယ်။ဒါကြောင့်မလို့လူတွေကသဘောပေါက်တဲ့အခါမှာဟောရှာနာငါ့ကိုကယ်ပါအောင်တဲ့။ငါ့ကိုကယ်ကြပါဘူး။ဒါကြောင့်မလို့ဒီနေ့မှာနော်ဒီ Robert Morris လို့ခေါ်တဲ့အမေရိကက Gateway Church ကနော်ဆရာကြီးကဒီလိုပြောတယ်။အခုတလောဒီ Facebook မှာလည်းခဏ Ads ဒီမှာတက်လာတယ်။သူတို့ဖြစ်စေခြင်းနဲ့ဘယင်အဖြစ်လာတော့တဲ့တန်လွင်ခက်ကိုခင်းပေးကြတယ်။သူတို့လိုအပ်တဲ့ကယ်တင်ရှင်ဖြစ်ပြီးတော့တဲ့စုခဲ့တဲ့ဖူကိုပေးကြတယ်။တခါလေးမှာကျွန်တော်တို့လည်းခရိယန်တွေဘာသာတရားထဲမှာကျင်လည်တဲ့လူတွေလည်းအဲ့လိုပဲ။ကျွန်တော်လိုချင်တဲ့ဖခင်အမလေးငါတို့လိုတာတနည်းဆိုမင်းကလေးယောက်ျားလေးလူပြိုအပြိုပြိုပြိုမတွေဆိုရင်လည်းကိုကြိုက်တဲ့လူနဲ့အဲကိုကကြီးသားသကားသွားပြောတဲ့လူကအဖြစ်ဟုတ်ကဲ့နင်ငါချစ်ပါလေဆိုအိုးကိုတော်ကဟာလေလုယာကိုတော်နော်အဲ့ဒါမဲ့ကိုကကြိုက်တဲ့လူကိုကိုတော်ကနေပြီးတော့အဲ့ဒီလူကနေနဲ့မသိတော့ဘူးဟိုတယောက်နဲ့မှသိတော့ဆာယေရှုကိုစုခဲ့တဲ့ဖူဘာမှလည်းမသိဘူးဒီဖေဟာအဲလှုပ်ကြတာဗောနော်အဲ့တော့ဒီမှာလည်းပဲခရိယန်တဲကိုရောက်လာတဲ့အခါမှာဒီနေ့ကျွန်တော်တို့ဖေဟာကိုကူးကွယ်နေတာဟာလက်ခုပ်တီးပြီးဖေဟာကိုချီးမွမ်းနေတာဟာယေရှုခရစ်တော်သည်ချီးမွမ်းရထိုက်တန်သောဖေဟာခင်ဖြစ်လို့ဖြစ်တယ်ဟာလေလုယခမားရဲ့အလိုကပြည့်တာမပြည့်တာအပထားဒီနေ့ဖေဟာကိုကျွန်တော်ကူးကွယ်နေခြင်းဟာယေရှုအကြောင်းကိုကျွန်တော်ပြောနေခြင်းဟာကျွန်တော်ကိုကြွေးနေလို့မဟုတ်ဘူးကျွန်တော်ကိုတာဝန်ယူနေလို့ယေရှုအကြောင်းကိုကြွေးကြော်နေတာပဲယေရှုခရစ်တော်သည်တကယ်လူသားတိုင်းရဲ့အပြစ်ကနေကယ်နှုတ်နိုင်သောဖခင်သခင်တပါးတော်ဖခင်ဖြစ်တဲ့အတွက်နောင်တမလွန်မှာလူတို့သည်စိတ်ချခြင်းရောက်ခဲ့ကျွန်တော်ကဝေငှနေခြင်းဖြစ်တယ်။အဲ့တော့လူဒီကကိုလိုချင်တာပေးတဲ့ဖခင်ကိုကြတော့တန်လွန်ခဲ့ခင်ပေးကြတယ်။တိတ်မကြဘူး။ယေရှုခရစ်တော်ကမင်းတို့လိုအပ်တာကငါ့ကိုတန်လွန်ခဲ့ခင်ပေးဖို့ငါပလင်ပေါ်မှာထိုင်ပြီးတော့မင်းတို့လိုအပ်တာတွေကိုဖြည့်ပေးမယ်လို့မင်းတို့ကထင်တာ။အဲ့တော့ငါ့ကိုတန်လွန်ခဲ့ခင်ပေးကြတယ်။မင်းတို့တကယ်လိုတာကကယ်တင်ရှင်လိုတာ။မင်းတို့ရဲ့အပြစ်ကြွေးကိုဆက်ပြီးမဲ့သူလိုတာဆိုပြီးတော့မှအဲ့လိုသူတို့လိုအပ်တဲ့ဘုရားဖြစ်ပြီးတဲ့ခါကြတော့သုခေတ္တရဖူကိုစောင်းစီကြပြီဒီနေ့ခရိယန်တတော်များများဟာလည်းဒီလိုပါပဲကိုလိုချင်တာလေးပြည့်လာရင်တော့ဘုရားကြောင့်လည်းမှန်တယ်နော်ကိုလိုချင်တာလေးဘောနပ်စ်လေးရလာရင်တော့ဟာလေလုယာလို့တယ်နော်အဲဒါပဲဘောနပ်စ်ကလည်းမလာနိုင်နဲ့ရွှေဆန်းဘုရားကြောင့်မသွားသေးဘူးဒီနေ့တော့အဲဒီနေ့တော့ဘုရားကြောင့်မသွားသေးဘူးနော်ဒီနေ့ကတော့နေပါစေဦးဆိုပြီးတော့ကိုလိုချင်တဲ့ဖရာသခင်ကလိုအပ်တဲ့အရာတွေလှုပ်ပေးလာပြီဆိုတော့သုခေတရဖူကိုပေးကြဖရာသခင်ရဲ့နာမကိုတနည်းအားဖြင့်ရှုပ်ချကြတယ်ဒါကြောင့်မလို့ဒီနေ့မှာပြောပြခြင်းနေဖရာသခင်ကသင်ဖြစ်စေခြင်းတဲ့အတိုင်းတော့ဖြစ်တဲ့ဖရာမဟုတ်ပါဘူးဒါပေမဲ့သင်လိုအပ်တဲ့အချိန်မှာ
သေလိုအပ်တဲ့အတိုင်း तू ဖြစ်ချင်တဲ့အတိုင်းတော့ဖြစ်နိုင်တဲ့ဖရာဖြစ်တယ်ဒီနေ့လူတွေကယေရုရှလင်မြို့မှာဟောရှာနာလို့ကြိုးကြေးကြော်ကြတဲ့အခါမှာငါ့ကိုကဲပါတဲ့သူတို့ရဲ့ကဲစေခြင်းနဲ့နီလန်ကယေရှုကပလင်ပေါ်မှာယောမစစ်တပ်တွေအားလုံးကိုအသေးသားပြီးတာနဲ့ तू ကပလင်ပေါ်မှာထိုင်ပြီးတော့သူတို့ရဲ့စာဝတ်နေရေးကိုတာဝန်ယူစီးပွားရေးတွေကိုတိုးတက်အောင်လုပ်ဟလာအဲပြီးတော့မှကျွန်တော်ကုံစင်းတို့နေကြအောင်လှုပ်ပေးအဲပြီးတော့မှလူတွေကအလုတ်နည်းနည်းလှုပ်ပြီးတော့လာစာများများပေးဒါကသူတို့ရဲ့မျောလင့်ချက်ဒါပေမဲ့ယေရှုခရစ်တော်ကအဲ့ဒါဒီငါလာတဲ့ရည်ရွယ်ချက်မဟုတ်ဘူးငါလာတဲ့ရည်ရွယ်ချက်ကမင်းတို့အတွက်ဆုခဲ့တရပူဆောင်းပြီးတော့မှငါရဲ့အသက်ကိုပေးဖို့ဖြစ်တယ်ဟာလေလုယာဒီနေ့ယေရှုခရစ်တော်ကကျွန်တော်လိုချင်တာကိုပေးတဲ့ဖရာမဟုတ်ပါဘူးလိုအပ်တဲ့အရာတွေကိုပြင်ဆင်ပေးတဲ့ဖရာဖြစ်တယ်အာမင်ဒီနေ့မှယေရှုခရစ်တော်မြင်ကယ်တင်မရှင်တဲ့ရှင်သခင်ဖြစ်လက်ခံခြင်းမရှိသေးဘူးဆိုရင်သင်လိုအပ်တာကသင်ကိုအားဖြည့်ပေးမယ်ဖရားမဟုတ်ပါဘူးသင်ကိုကယ်တင်မယ်ဖရားကိုခမရလိုအပ်နေတာခမရဒီနေ့တကယ်လိုအပ်နေတာကျွန်တော်တကယ်လိုအပ်နေကျွန်တော်ကိုကယ်မယ်ဖရားဖြစ်တယ်ကျွန်တော်ကိုပူကောင်းအောင်ပြုပြင်နိုင်မယ်ဖရားဖြစ်တယ်ဒီနေ့ဖရားသခင်ကငါရဲ့ပဝင်းချင်းပြောင်းလဲလာရင်တော့အဲငါရဲ့မိသားစုရဲ့စိတ်ငါယောက်ျားရဲ့စိတ်ငါမိန်းမရဲ့စိတ်တွေကောင်းလာရင်တော့ပြောင်းလဲလာတော့ငါယေရှုကိုကိုးကွယ်မယ်လို့သင်ပြောနေပေမဲ့ဒီနေ့မှာယေရှုခရစ်တော်ကပြောနေတာကအဲ့ဒါတွေမင်းလိုအပ်တာမဟုတ်ဘူးမင်းလိုအပ်နေတာကမင်းရဲ့ကယ်တင်ခြင်းဖြစ်တယ်အာမင်ဒါကြောင့်မို့ဒီနေ့မှာသင်ဖြစ်စေခြင်းတဲ့အတိုင်းသင်ဖြစ်စေခြင်းတဲ့အချိန်မှာတော့မဟုတ်ဘူးသင်ဖြစ်ခြင်းတဲ့အတိုင်း तू ဖြစ်စေခြင်းတဲ့အတိုင်း तू က तू ဖြစ်ခြင်းတဲ့အတိုင်းဖြစ်တယ်သင်လိုအပ်တဲ့အချိန်မှာဖြစ်ပေးမဲ့ယေရှုဖခင်ထံဟောရှာနာကဲပါเนาะဟောရှာနာလို့တကြည့်လိုက်ပါလို့ဒီနေ့မှာပြောပြခြင်းနဲ့ဒီနေ့ယေရှုခရစ်တော်ကကယ်တင်ရှင်ဖခင်ဖြစ်တယ်အာမင်ယေဟောရှာနာဆိုတာကကိုတော်ကဲပါလို့ပြောခြင်းဖြစ်ပါတယ်သူများတွေနားမလည်နိုင်ဘူးတနည်းအားဖြင့်ခြားသောဘာသာစကားဟေဘဲဘာသာစကားလူတွေနားမလည်တော့ကိုယ့်ရဲ့အလုပ်ဖို့ဆောင်ဖက်တွေကလေနော်အဲ့လို့ပေါ်ဆောင်ပေးတဲ့ကိုဘိနာနေပြီးတော့မှအလို့ပြောနေတဲ့အချိန်မှာဟောရှာနာလို့အော်လိုက်ဘာအော်တာလဲဟာလို့ခင်ဗျားပြောလိမ့်မယ်မယုံရင်လုံနေနော်အလို့ဒီလုံတဲ့အခါမှာအစိမပြေတဲ့ရှိနေဟောရှာနာလို့ပြောတဲ့အခါဖယေရှုဖယားကျွန်မကိုကယ်ပါအောင်ကျွန်တော်ကိုကယ်ပါအောင်ဆိုပြီးကျွန်တော်ကကြွေးကြော်ခြင်းဖြစ်တယ်ဒါပေမဲ့ယေရှုဖယားကကိုလိုချင်တဲ့နီလာအတိုင်းတော့လာမကယ်ပါဘူးကျွန်တော်လိုအပ်တဲ့နီလာအတိုင်းလာကယ်မှာဖြစ်တယ်ကျွန်တော်တို့ဖက်ကနေပြီးတော့မှစိတ်ရှည်စွာနဲ့ဘုရားသခင်ကယ်မှခြင်းကိုစောင့်ဖို့တာကျွန်တော်ရဲ့တာဝန်ဖြစ်တယ်ဆိုတော့ဒီနေ့မှဝေငှခြင်းနဲ့ဒါကြောင့်မလို့ဒီတို့ကျွန်တော်တို့ရဲ့အသက်တာထဲမှာဘယ်လိုမျိုးဆင်းရဲဒုက္ခပဲကြုံရကြုံရဟောရှနာဆိုပြီးတော့မှတာရအောင်အာမင်အလုပ်တွေထဲမှာကျွန်တော်မိသားစုတွေထဲမှာစိုးရင်ခြင်းနဲ့ရှိနေစားဟောရှနာတနည်းအားဖြင့်ကိုတော့ကယ်ပါအောင်ကယ်ပါမဆပါဆိုတော့ဘုရားသခင်ကိုကျွန်တော်တို့ကြွေးကြော်ပြီးတော့မှဒီနေ့မှတကြရအောင်ဒီမှာဝေငှခြင်းနဲ့အားလုံးမတရားပြီးတော့မှကျွန်တော်နိုင်ငံဆုတောင်းမယ်ဟာလေလုယာကိုရရှင်များယေရှုတင်နေဒီနေ့သားသမီးတယောက်ချင်းစီတိုင်းကိုဒီနေရာကိုပို့ဆောင်တဲ့နာမတော်ကိုချီးမွမ်းနေကိုရဖျားဒီနေရာကိုရောက်လာခြင်းဟာမတော်တဆမဟုတ်ပါဘူးဒီနေ့ကိုရရှင်ကြားစေခြင်းသောစကားကိုကြားဖို့ရန်တက်ဖြစ်ပါတယ်ဒီနေ့ကိုရရှင်ဟာ prophet ပေါင်းများစွာကိုပြည့်စုံစေနိုင်တာဟာဒီနေ့ကျွန်တော်တို့ကိုဘာပြောလဲဆိုတော့ကိုရရဲ့ဂတိတော်ဒီအားလုံးကျွန်တော်အသက်တာထဲမှာပြည့်စုံနိုင်တယ်ဆိုတော့ကျွန်တော်တို့ကယုံကြည်ခံယူရပါတယ်ဖျားဒါကြောင့်ဒီနေ့မှာဒီမှာရှိနေတဲ့ငီကိုမောင်နှမဒီထဲမှာဘယ်လိုနဲ့ငါတို့ဘဝတွေဖြစ်လာမလဲစိုးရိမ်နေတဲ့လူတွေကိုဒီနေ့မှာကိုရရှင်စိတ်ချခြင်းပေးတော်မူပါဒီနေ့ဖယားသခင်သူတို့ရဲ့အသက်တာထဲမှာကိုရောဟာဘယ်လိုကယ်မလဲဆိုတာမဖော်ပြသေးပေမဲ့ကိုရောကယ်တင်မယ်ဆိုတာတော့ဂတိတော်တွေရှိပြီးသားဖြစ်ပါတယ်အဲ့ဒါကိုယုံကြည်ပြီးတော့မှသွားတဲ့ဖြစ်စေပါဖယားသခင်ကိုရောမာစာပါဒီနေ့ကယ်တင်ရှင်ကိုလိုအပ်နေတဲ့လူတွေဖြစ်ပါတယ်ကျွန်တော်တို့ဟာဒီနေ့ကိုရောရှင်အပြစ်ကြောင့်ယနေ့အပယ်လာရမယ့်လူတွေဖြစ်ပါတယ်ဒါပေမဲ့ကိုရောရှင်လဝါကားတိုင်းမှာယနေ့အပြစ်အကျွေးတွေကိုဆက်ပြီးတော့မှအပြစ်ရတရားကိုခြေပြီးတော့မှကျွန်တော်တို့ဒီထာဝရအပယ်ငရဲကိုသွားစရာမလိုတော့ဘဲနဲ့ထာဝရကောင်းကင်နိုင်ငံတော်ကိုဝင်စားဖို့အလို့ငါအပြစ်ကြီးကိုဆက်ပြီးတဲ့ကိုရောကိုယေရှုတင်ပါလေဒီနေ့မှာကယ်တင်ခြင်းကိုလိုအပ်တဲ့လူတွေရှိခဲ့တယ်ဆိုရင်ဒီနေ့မိတ်ဆွေနှလုံးသားထဲကနေယေရှုဖေဟာဟောရှာနာဆိုပြီးတော့မှကျွန်တော်ကျမကိုကယ်တော်မူပါဆိုပြီးဒီနေ့မှာနှလုံးသားထဲနဲ့တပြီးတော့မှအော်ခေါ်ကြည့်ပါယေရှုဖေဟာကယ်တင်တဲ့ဖခင်ဖြစ်ပါတယ်ဒီတပတ်လုံးလုံးမှာဖခင်ဆက်လက်ပြီးတော့မှကောင်းချီးပေးပါဒီနေ့ဖခင်ရဲ့ဂတိတော်ကိုဆွဲကင်တဲ့သူတွေဖြစ်စေပါဒီနေ့ဖခင်ကိုယုံကြည်တဲ့သူတွေဖြစ်စေပါကျွန်တော်ရဲ့မိသားစုဝင်တွေကိုကယ်တင်မဲ့ဖခင်ဖြစ်တယ်ကျွန်တော်မြမပီကိုကယ်တင်မဲ့ဖခင်ဖြစ်တယ်ကျွန်တော်ရဲ့ရက်ွက်တွေကိုကယ်တင်မဲ့ဖခင်ဖြစ်တယ်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်မသိပေမဲ့ကိုရောရှင်ဆောင်ရွက်မယ်ဆိုတော့ကျွန်တော်အချင်းမဲ့ယုံကြည်ပါတယ်ဂျေဇုတော်ကုံတော်ပေါင်းကိုချီးမွမ်း၍အသက်တာနဲ့ကြာရှိနေတဲ့အချိန်တိုင်းအားလုံးကိုကိုရောလက်ဝဲတော်အနှံ့ကြတဲ့အခါမှာအသက်ရှင်ပြီးကျွန်တော်ကိုကယ်တင်ရန်ကျွန်တော်ဟောရှနာလို့တလိုက်တဲ့အခါမှာအမြဲရောက်ပါတဲ့ယေရှုခရစ်တော်ရဲ့နာမဥသာလင်းအမိပြုပြီးတော့မှဆုတောင်းအနှံ့ကြပါတဲ့ဖခင်သခင်အာမင်လက်ခုပ်တည်ဖြာရှင်ကိုချီးမွမ်းကြရအောင် Praise the Lord